ဒီလိုအခြေအနေမျိုးမှာဆိုရှယ်မီဒီယာပလက်ဖောင်းပေါ်မှာမြန်မာ လတလောဆိုရှယ်မီဒီယာပေါ်မှာပြည့်နှက်နေတဲ့အကြောင်းအရာတွေကမှာရွေးကောက်ပွဲနဲ့သက်ဆိုင်တဲ့ရေးသားဖော်ပြချက်တွေကိုရွေးပြီးသတင်းမှန်လားသတင်းမှားလားခွဲခြားသိရှိနိုင်အောင်လို့ fact check ဒီလိုမှားရေးဆွဆွဲပြောကြားချက်နဲ့ပတ်သက်ပြီးဆရာဆရာမများကိုပြန်လည်တောင်းပန်ရန်ဆိုတဲ့မြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်ကသဘောထားကြေညာချက်တစ်ခုနိုဝင်ဘာ11ရက်နေ့မနက်ပိုင်းကဆိုရှယ်မီဒီယာပေါ်မှာပြန့်နှံ့ခဲ့ပါတယ်။ဒါဟာကြေညာချက်အတုဖြစ်ကြောင်းကို MCIA ကနေစုံစမ်းသိရှိရပါတယ်။ပြီးတော့ဆိုကြက်ခါရေးနဲ့ဖွံ့ဖြိုးရေးပါတီ USDB ရန်ကုန်တိုင်းရဲ့နိုဝင်ဘာ10ရက်နေ့မှာပြုလုပ်သွားတဲ့သတင်းစာရှင်းလင်းပွဲမှာဖြန့်ဝေခဲ့တဲ့အချက်အလက်တစ်ခုဖြစ်တဲ့ရွေးကောက်ပွဲမှာဆရာဆရာမအများစုကအနက်ဒီထောက်ခံသူများဖြစ်ပြီးဂျားနေဆရာဆရာမများမဖြစ်သည်ကိုတွေ့ရပါတယ်ဆိုတဲ့အချက်နဲ့ပတ်သက်ပြီးအငင်းပွားစရာတွေဖြစ်ခဲ့ပါတယ်။ ဟုတ်ကဲ့ပါဆက်လက်ပြီးတော့တခြားရွေးကောက်ပွဲဆိုင်ရာရေးသားချက်တချို့ကိုစမ်းစစ်ကြည့်ပါဦးမယ်။ကြားပီနယ်ပြည်သူတွေနဲ့ယူရီစီတို့ကြားမှာပြဿနာဖြစ်နေရတဲ့ဆိုတဲ့ရုပ်တံသတင်းအမှားတစ်ခုဟာအမျိုးသားရေးသမားတွေအားကောင်းတဲ့ Facebook group တွေမှာပြန့်နှံ့နေပါတယ်။ဒီရုပ်တံအမှားကိုစစ်စစ်ကြည့်လိုက်ရင်2019ခုနှစ်ကဗိုလ်ချုပ်ကျေးရုံးစိုက်ထူတာကိုကန့်ကွက်စင်တာပြတဲ့ကြားလူငယ်တွေနဲ့ရဲဝင်နှန်းတွေရုံရင်ဆန်ကဲဖြစ်ပွားခဲ့တဲ့ရုပ်တံဖြစ်ပါတယ်။2023အထွေထွေရွေးကောက်ပွဲပြီးမြောက်သွားပေမဲ့လည်းရွေးကောက်ပွဲနဲ့ပတ်သက်ပြီး UEC ရဲ့ပေါ်ဝေဖန်ကန့်ကွက်မှုတွေရှိနေသလိုUEC နဲ့ပတ်သက်တဲ့သတင်းအမှားတွေကလည်းဇက်တိုက်ထွက်ပေါ်လာနေပါတယ်။2020အထွေထွေရွေးကောက်ပွဲပြုလုပ်ပြီးအနေနဲ့အရရမှာမဲဆေးရင်တွေရေတွက်အတီးပြုနေချိန်မဲရလက်တွေထုတ်ပြန်ကြေညာနေချိန်အခုရပိုင်းအတွင်းမဲရလက်နဲ့ပတ်သက်တဲ့သတင်းအမှားတွေကလည်းထွက်ပေါ်လာနေရာကိုသတိပြုကြဖို့လိုပါတယ်။ မွန်ပြည်နယ်မှုတုံမြို့နယ်မှာအနက်ဒီနဲ့ရွေးကောက်ပွဲကော်မရှင်ပူးပေါင်းပြီးမဲလိန်မှု၄တောင်းကျော်တွေ့ရှိလို့အနက်ဒီအနိုင်ရတဲ့9နေရာပယ်ဖြတ်ဆိုတဲ့သတင်းအမှားတစ်ခုဟာလူမှုကွန်ရက်ပေါ်မှာပြန့်နှံ့နေပါတယ်။ဒီသတင်းအမှားကိုကိုရှယ်လေးရဲ့မြန်မာအမေရိကန်ညူးစ်ဆိုတဲ့ page မှာနိုဝင်ဘာ9ရက်နေ့ကဖြန့်ဝေထားတာဖြစ်ပြီးလူဦးရေ၄တောင်းကျော်ကပြန်လည်မျှဝေထားတာကိုလည်းတွေ
out ta, the day ye me my bow in the low, the day go low the low bump for tara out to yaware. Daha gola hala, the day ma pibi, mudo munema, men lay le mu pibwara, machiulo, mudo mune, you can wear go machine and dray mu, dog kind chocho taga, DVB Fact Check or debut tabare. Mudo munema, anadi anine, pine, mess and ane, a matema anayavi, MUB, munino e partiga, pidu lodo, a muda lodone, pine, mess and ane, a matnidrima, anayat habare. Dabi anayatamu, nganea, machija, sisi a debutine adra, daha de amare pipare. Myanmar American News page ကို လေ့လာ ကြည့် လိုက် ရင် လည်း ရွက်ောက် ပွဲ ရလ တွေ ကို တိကျ ခိုင် လုံ နဲ့ သတင်း ရေး အမြင့် ကိုး ကားချက် တွေ မရှိ ဘဲ ပြည်သူ တွေ ထင် အောင် ထင် မှား ဖြစ် အောင် ဖြန့် ဝေ ထား တာ ကို တွေ့ ရှိ ရ ပြီး တော့ ကို share link ဆို သူ ရဲ့ ဝါရ ဖြန့် video တွေ ကို အများ အပြား ဖြန့် ဝေ ထား တာ ကို တွေ့ ရ ပါ တယ် Myanmar American News Facebook Samyanaha, Tadin Tana Ami Kantabi me, Namananga Tadin Media Gauzi Ma, Tiawe Mapon Tintaja Mishiulo, Namananga Tadin Media Gauzi, Drepper at Twin Yemu Umi Joga, DVB Fact Check Dingo Piovare.
ဒီဟာကနည်းနည်းပုံပြီးတော့အချင်းချင်းပြတ်လာတယ်ဟိုလူတွေအတွက်ပုံပြီးတတိထားတင်းတယ်လို့တင်တယ်အရင်တော့တရားဟောသလိုမျိုးပြောတာပါဟိုအဲ့ဒီကတော့ဒါမကျက်ဟိုတတိမဟုတ်ဘူးလို့ရေးပြရယူဆလို့ရတယ်ခါလေးနားထောင်နေတဲ့လူကတော့နားထောင်တယ်ဒါပေမဲ့စိတ်ထဲမှာဒါဟုတ်ချင်ပါလေဟုတ်မယ်လို့ယူဆတိုင်းပြဿနာသိမရှိဘူးเนาะအခုကတော့တတိပုံစံမျိုးကျွန်တော်တို့အတွက်တတိလားလို့ယူဆရင်တော့အဲ့ဒီဟာန
Michigan News page ကိုဇွန်လ29ရက်နေ့ကဖွင့်ထားတာဖြစ်ပြီး page admin 6ယောက်ရှိတဲ့အထက်က4ယောက်ရဲ့တင်နေရာကို American နိုင်ငံကဖြစ်ကြောင်းကို Facebook ကဖော်ပြထားပါတယ်။သတင်းအမှားနဲ့ဝါဒဖြန့်ဖို့အတွက်အသုံးပြုနေတဲ့ကိုရှယ်လေးရဲ့မြန်မာ American News page ဟာနိုဝင်ဘာလ17ရက်နေ့မှာတော့လူမှုကွန်ရက်ပေါ်ကနေပျောက်သွားခဲ့ပါတယ်။အခုလိုရွေးကောက်ပွဲရလဒ်တွေထုတ်ပြန်နေတဲ့အရေးကြီးကာလမှာပြည်သူတွေဟာသတင်းအချက်အလက်တွေအပေါ်စိတ်ဝင်တစားအာရုံစိုက်မှုတွေရှိလာပြီးတော့ဆိုရှယ်မီဒီယာပေါ်မှာလည်းသတင်းစစ်စစ်မှုမြန်ဆန်နေပါတယ်။ဒီလိုအခြေအနေမျိုးမှာတိကျခိုင်လုံမှုမရှိတဲ့သတင်းအချက်အလက်အမှားတွေကိုသတိပြုကြဖို့တိုက်တွန်းလိုက်ရပါတယ်ရှင်။ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မှန်လားမလားဆိုတဲ့ channel လေးอ่ะဆိုရင် social media ပေါ်မှာတွေ့ရတဲ့သတင်းကြောင်းအရာတွေဟာမှန်သလားမှားသလားဆိုတာကိုကျွန်တော်တို့ခံမှန်းကြည့်ကြတဲ့ channel လေးပဲဖြစ်ပါတယ်ခင်ဗျာ covid ကာလရဲ့စီးကင်းချက်တွေနဲ့အညီနေထိုင်တဲ့ကာလတွေမှာကျွန်တော်တို့ရဲ့ channel လေးကိုလည်း stay home နဲ့တင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာဒီတစ်ပတ်မှာကျွန်တော်တို့အတူသတင်းကြောင်းအရာတွေကိုမှန်သလားမှားသလားဆိုတာကိုခံမှန်းကြည့်ကြမယ်ဧည့်သည်တို့လေးရရှိနေပါပြီလူငယ်စတာလူရှင်တော်ဘွဲ့ကအသက်လူရှင်တော်ဟာလီနဲ့အသက်လူရှင်တော်ဝမ်ဒိုလိုပဲဖြစ်ပါတယ်ခင်ဗျာဒီလေးကိုမင်္ဂလာပါညီရုပ်ပွဲပြီးသွားတဲ့အချိန်မှာဒါညီလေးတို့လည်းဒီရုပ်ပွဲမှာဒါပါဝင်ပြကြသေးလားမဲပေးပြကြသေးလားဒါလေးပဲကြည့်တယ်ဒါလေးပဲအဲကုတိယောက်မပြတ်သေးဟုတ်ဟားလေးလို့မဲတဲနေရကောင်မဲပေးပါဆိုတော့မွေးရပါကြိုတင်မဲပေးတဲ့ပုံကူလို့ခေါ်တာပေါ့တမွေးကလေးကကြိုတင်မဲပေးထားတာဟိုအသားတွေကမဲပေးမယ်တိထားဘလောက်ဖြူလဲဆိုတော့ဒီမဲပေးတဲ့အချိန်မှာတက်တက်ပြရတယ်အဲဒါအဓိကကြက်မဲအခုပေါ့ရလက်ကလေးတော့ထွက်လာကြပြီဒီရလက်အပေါ်မှာလည်းဒါပျော်ကြပြကြလူရှိတယ်နောက်ပြီးတော့နောက်ငင်းပွားမှုလေးတွေရှိတယ်အဲ့ဒါလည်းမရှိနေတဲ့အချိန်မှာကျွန်တော်သတင်းလေးတစ်ခုတွေ့မိရဗျဒီသတင်းလေးကိုကျွန်တော်ပြချင်တယ်အဒီမှာရေးတာကတော့ဒါအရေးပေါ်သတင်းတူဆိုပြီးတော့မှရေးတာပေါ့နော်အဲရေးတာသတင်းကြောင်းမှာတော့ UEC ရဲ့ရွေးကောက်ပွဲမဲမတမာမှုဖြင့်အာနာယအန္တရီအစိုးရအာနာယစီရင်ရွေးချက်ဖြင့်ဆောင်ရွက်ခဲ့တဲ့အတွက်ကြောင့်ပေါ့နော်အာရေးသားထားတာကိုကျွန်တော်တွေ့ရပါတယ်ဒီသတင်းအကြောင်းအရာကောမှန်လားမှားလားခင်ဗျာလုံးဝအမှန်ဘယ်လိုဖြစ်လို့လဲဒီဟိုဒီတည်င်းနေရေးထားတဲ့နေရာမှာပါတယ် CID ရဲတပ်ဖွဲ့နဲ့အတူတည်င်းတော့ပေါ့ညာစွာနဲ့ပေါ်ထုတ်မယ်ဒါသူတို့ကအဲ့ဒီတော့ပဲပေါ်ထုတ်တာကျွန်တော်အနေနဲ့ဆိုရင်ကျွန်တော်ကဘာဝူးတို့နေထူးနိုင်တို့တရားတင်ဆိုးတို့ဥပ္ပိုလ်ဆိုပြီးကျွန်တော်ကအဲ့ဒီ UEC ကိုကျွန်တော်ကဆုံးနိုင်ရင်လားရှာလဟုံးတို့ဂျိန်းစဘုံတို့ပါထည့်မယ်သဘောရှိတယ်ကျွန်တော်အဲ့ဒီလင်းမြန်မာလှုပ်ထားပြီးသားတို့အရင်သူ့ကိုခေါ်မှာအဲ့လောက်ကြီးကျွန်တော်ဟိုဆုံးနိုင်စစ်စီအဲ့ဒီအတွက်ကျွန်တော်တရင်ကအမှန်ပဲကျွန်တော်ပါတရင်နဲ့ပတ်သက်ပြီးဟားလေးရောဘာလို့ဒါဟားလေးပါလဲဘာလို့မားလဲဆိုတော့ဒီတရင်ကတေချာပြန်စဉ်းစားကြည့်လိုက်ရင်ဘာသူတို့ကမကျင်နဲ့ရင်ဒီကောက်ပွဲတော့သူတို့ပြန်လေကျင်းပကျင်နေဆိုတော့ကလုံးဝဒါလုံးဝဖြစ်ဖြစ်နဲ့မာပေးမှားသွားပြီ။ဘာဖြစ်လို့မာပေးမှားသွားလဲဆိုတော့ဒီရုပ်ဘွယ်ကိုပြန်လှုပ်လို့ရအောင်ဒါခလီကစားစရာမဟုတ်ဘူးလေ။ဟုတ်တယ်မလား။ဟုတ်လေကြောက်ပဲရှင်းလေးလေမကျင်တတ်ဘူးလား။မကျင်တဲ့ရတယ်အခုလက်ရှိအာဏာရတဲ့ပါတီကနော်။အဲ့ဒီနိုင်ငံတော်တမရကိုပြန်ပြီးတော့အဲ့ဒီပါတီကိုပြန်လွှဲပေးလိုက်ဒါဆိုပြီးပြီလေ။ဖြစ်ရှင်းရှင်းလေးပဲလေ။ဒါရုပ်ဘွယ်ကိုပြန်လှုပ်တယ်။သူတို့မရတဲ့မျက်စိလဲအောင်ပြောနေ။နော်သတင်းကတော့မဖြစ်နိုင်မှားတယ်။ဟုတ်ကဲ့။ကျွန်တော်ဒီသတင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်ပြောပြပါမယ်ခင်ဗျ။ဒီသတင်းကတဲ့အမှားဖြစ်ပါတယ်ဗျ UEC ကော်မရှင်ကနေပြီးတော့မှတင်ထားတဲ့အကြောင်းအရာရှာကြည့်ပြန်တော့ဒီ UEC ရဲ့ Facebook UEC ရဲ့ဒီ Facebook page မှာပေါ့နော်ဒီကိစ္စနဲ့ပတ်သက်ပြီးတော့မှတင်ထားတာမျိုးလည်းမရှိပါဘူးဒီသတင်းကြောင်းပါကျွန်တော် UEC ပွဲပြီးသွားတဲ့နေ့ကတော့ကျွန်တော်တို့ဒါ9ရက်နေ့ညမှာကခုံအော်ဟစ်ပြီးတော့မှရန်ဖြစ်ကြတဲ့အချိန်မှာတဲ့ဒါရန်ကုန်စစ်အုပ်ရဲ့အရေးပေါ်ဌာနကိုရောက်လာတဲ့အောင်မွေးကံပုဂ္ဂိုလ်တွေကိုခွဲစိတ်တဲ့အချိန်မှာ positive ဖြစ်နေတယ်တဲ့ဆိုတော့သတင်းကြောင်းရပါဒီသတင်းကြောင်းရကမှန်လားမှားလားရအဲ့ဒါဆိုသိကြတယ်ကျွန်တော်အနေနဲ့တော့ဒီသတင်းကလုံးဝအမှားပဲဘာဖြစ်လို့မှားလဲဆိုတော့ကိုစဉ်းစားကြည့်လေ
အကူလဲတကယ်လို့အဲ့ဒီဒီ online မှာအကူသွားခဲ့တဲ့အခါမှာဒီလူအများကြီးဗျာဒီ၄ယောက်လဲကွက်ပြီးတော့ကူးရဲဆိုတဲ့ဟိုဒါလုံးဝမဖြစ်နိုင်တော့ဘူးဥမာကိုအကူပါဝိုင်းအကူလဲကူးမှာပဲဟုတ်တယ်မနော်အကူလဲကူးမှာဟို world လဲကူးမှာပဲနော်ဘာလို့ဆိုဒီ၄ယောက်လဲကွက်ပြီးတော့ဒီကွက်ချားနဲ့တော့ဒီကိုဘက်ကမဖြစ်နိုင်ဘူးအဲ့ဒီရောက်သုံးတက်ရမယ်ဆိုရင်တော့ဒီ၄ယောက်ကအဲ့ဒီလူအုပ်ချားနဲ့မှာရန်ထဖြစ်တော့အဲ့ဒီအခါမှာလူအုပ်ကြီးကအဲ့ဒီ၄ယောက်ရဲ့အင်း6ပြည့်အွာလောက်ချဲသွားတယ်လေချဲသွားတဲ့အတွက်ကြောင့်အဲ့ဒီလူအုပ်ကိုမကူးပဲနဲ့အဲ့ဒီ၄ယောက်ကိုကွက်ကူးသွားတယ်ပြောမယ်ဆိုရင်အဲ့ဒီကောင်ကကိုဘက်ကိုမျက်စိနှောက်ရန်သွားပြတဲ့အတွက်ကြောင့်ကိုဘက်ကတော့၄ကောင်ဝင်ပြီးတော့ကူးသွားတာအော်သူတို့နဲ့ကိုဘက်နဲ့ရန်ညွှန်းရန်သားတွေဘာတွေမျက်စိကိုလဲအဲ့ဒါကကိုဘက်ကသူကမကူးချင်ပါဘူးဆိုပြီးတော့တော့ငြင်းနေရဘူးဘာလို့မျက်စိနှောက်ရန်သွားဖြစ်တဲ့အတွက်ကြောင့်ကိုဘက်ကဒီကောင်၄ကောင်ကူးပလိုက်အဲ့ဒါကြောင့်ကျွန်တော်ကတရင်အမှန်အဲဒီတရင်နဲ့ပတ်သက်ပြီးတော့မှပြောမှဆိုရင်ဒီတရင်ဒီတရင်မှန်ဖြစ်ပါတယ်ဒီကျမရေဝန်ကြီးဌာနကဒေါက်တာဒေါခင်ခင်ကြီးရဲ့ Facebook အကောင့်မှာဒီကိစ္စနဲ့ပတ်သက်ပြီးတော့မှဒီ Facebook user တယောက်ကတွားရောက်ပြီးမေးမြန်းတဲ့အချိန်မှာဒေါက်တာဒေါခင်ခင်ကြီးကဒါဟောက်မှန်ပါအကြောင်းအတီးပြူထားတာရှိပါတယ်ကျွန်တော်ဒီတစ်ပတ်မှဆိုရင်တော့ social media ပေါ်မှာတွေ့တဲ့အကြောင်းအရာတွေကိုလူငယ် solution တော်အဖွဲ့ကအားသလို့ရှင်တော်ကိုဟာလီကိုဝန်တို့နဲ့အတူတူကျွန်တော်တို့ဒါခံမှန်းသွားကြတာပဲဖြစ်ပါတယ်ခင်ဗျာနောက်တစ်ပတ်မှာဘလို့သတင်းတွေဘလို့အကြောင်းအရာတွေကိုခံမှန်းသွားကြအောင်မလဲဆိုတော့ကိုတော့စောင့်မျှော်ကြည့်ရှုပေးကြပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါရီကတော့ social media facebook ပေါ်ကသတင်းတွေအားမှန်လားမှားလားဆိုတာကိုတင်ပြပေးသွားခဲ့တာပဲဖြစ်ပါတယ်အခုလိုအချိန်မျိုးမှာ social media facebook ပေါ်မှာသတင်းအမှားတွေအားလည်းပြန့်နှံ့နေတာမို့လို့တွေးသမျှတိုင်းကိုရမ်းမယုံကြပါနဲ့သတင်းအမှန်လားသတင်းအမှားလားမသိကြဘဲနဲ့လည်းမ share ကြပါနဲ့တရားဝင်သတင်းဌာနအရေးအမြစ်တွေနဲ့တိုက်ဆိုင်စစ်ဆေးကြပါသတင်းအမှားတွေမဲ့ဖြစ်ဖြစ်ကိုယ်တိုင်မသိကြရင်မဲ့ဖြစ်ဖြစ် DVB Fact Check facebook ပေးနဲ့ DVB Fact Check email တွေကိုဆက်သွယ်ပေးဖို့မေးမြန်းနိုင်ပါတယ်အခုလို new normal ကာလာမျိုးမှာအပြင်ထွက်ရင် master ကြပါ facebook ဖတ်ရင် fact check ကြပါလို့တက်တွန်းလိုက်ရပါတယ်ရှင်